ပြီးတော့ဒီမှာကတော့ဟိုတင်ပြီးတော့စောစကားနာကြအောင်တိုင်းရှင်တော်ဘုရင်တော်ကဒီလိုတော့ချင်ပြီးတော့ရဲ့ကောင်းတဲ့ချင်းတွေကြီးမာတော့ကြောင့်အားရဒီနေ့မသက်ရှင်တဲ့ချမ်းသာတဲ့နေ့မှာဒါဒီမိသားစုတွေဒီလိုကိုယ်ကတော့ရှိသေးတာရှိတော့ဆုံးလို့ပြောလို့ဆိုတာမှလည်းတိုင်းရှင်တော်ဘုရင်တော်များရောက်စီတိုင်းကိုနားလည်နိုင်တဲ့ဉာဏ်တွေရောက်ပေးတာပါယေရှုခရစ်တော်နာမအမိပြုပြီးဆုတောင်းစကားနာမတာပါရရှင်အာမင်ဒီနေ့ကောင်းစဉ်ကတော့တစ္ဆာရှိပါနော်ကောင်းစဉ်ကတစ္ဆာရှိပါအစပြုချက်ပိုင်း39ခုမြောက်သောစာလပိုင်ငယ်3နဲ့4ကိုအတူတူဖတ်ကြမယ်39ခုမြောက်သောစာလပိုင်ငယ်3နဲ့4ကိုဒါမှဒီလိုဖတ်ကြမယ်